တွက်ကြောင့်ညာဝစ်ဆောင်ဒီညာရိုက်ဖြစ်တဲ့ဒီ PKK ဆိုင်ရာပစ္စည်းတွေပဲတော့ခုမျိုးစုချုပ်နေတယ်အဲ့လိုလိုက်ရဖြစ်တဲ့ခုကဒီတစ်ခေါက်ထပ်ပြီးတော့မန်လေးမှာမန်လေးကပြည်သက်တင်နေတယ်တွေ့ရင်နောက်ဒီမှာလည်းလာပြီးတော့ဟိုအဖြစ်ကိုနေပေါ့ရှိရတော့ရေမော်ကအခုနောက်ထပ်ထည့်ရိုက်မဲ့လူပညာလုပ်ရှာမှုကseries at the time now right now name my girl room number by and the action plan really by Italy take you she by let the lower journey my journey yai de now tampon yai de now the cover shooting now the poet that the for all of you to talk shop you you know like the name that ya the yau daw ma the lane a lo phit twa so la a lan twa bo no ko ko rai a sa aman so yin mon le the mon le flight na la ma the ni be you ne the the bo no dai mai aku a ဒီမှာအစီအစဉ်ပြောင်းပြီးတော့မင်းညာကလေးကရောက်တယ်ဖြစ်သွားတယ်။တကယ်တမ်းနိုင်ရင်လည်း F flight မှာပါမယ်ဆိုလို့ရှိရင်လည်းအတူတူဖြစ်သွားပြီ။ဆိုတော့အခု Euro ကတော့ဒီ basic care တွေတော့မထွက်ရသေးဘူးလို့ပြောတယ်။ဒါပေမဲ့အစိုးရကအကောင်းပဲလေ။ဘာမှမဖြစ်ပဲဒီလောက်လေးပဲဖြစ်သွားတာတော့မှဘယ်သူမှအသက်အမြဲမစိုးရိမ်ရပဲ။ဒီလောက်ပဲဖြစ်သွားတာတော့မှဟိုဘယ်လိုခေါ်လဲ။တော်သေးရပေါ့နော်။ကန်ကောင်းလို့ပေါ့နော်။ဆိုတော့ဟိုအဆင်ပြေပါစေ။အားလုံးလည်းတကယ်ဘေးမတည်ရမခါပဲ။အားလုံးကျေးဇူးများတင်ပါတယ်အဒီနေ့ပွဲကိုဆိုလဲမန်လေးပြည်သက်တွေအကောင်လုံးဒီအချိန်ပေးပြီးတော့အဝေးရနေရောအနည်းရနေရောတို့တကလာပြီးတော့အကောင်လုံးကျေးဇူးများတင်တယ်တကယ်လည်းပြောရပါတယ်ဆိုတော့ပြည်သက်တွေရှိနေလို့ပဲအဲဒီမို့ခုလိုဆက်ပြီးတော့လူပညာလှူရှာမှုတောက်ရှာလုပ်ခွင့်ရတာပေါ့နော်ဆိုတော့ဒီမို့လည်းဒီထက်ပိုကြိုးစားမယ်ပြည်သက်တွေလည်းဒီမို့အများတန်းဟိုဒီမှာရှိပေးနေတဲ့အကြံပြုပေးပါဝေဖန်ပေးပါလိုအပ်တိုင်းလည်းပြောပေးပါအများလည်းချေပါ